မာယုပြောက်ဖို့ဘိုင်ယိုဝါကိုယုံကြည်ကြည်သုံးပါလေအခုဆိုရင်အမာယုရှိခဲ့တယ်ဆိုတာတော့ယုံမှာမဟုတ်ဘူးလုံးဝမမြင်နိုင်တော့ဘူးလေဘိုင်ယိုဝါကိုဒီကုန်လုံးအနှံ့လင်းနေအကောင်းဆုံးသားရည်ကိုပိုင်ဆိုင်ရပြီပေါ့ဆိုင်းစီတွက်ခံနေရတော့ကျွန်တော်တို့လေဟိုစာဖူကော့ဖ်လေးဖွင့်မှုရှိပါတယ်ဖူကောင်လေးကကျွန်တော်နေရတော့လူငယ်လေးတွေကိုပေါ့အလုပ်ဒီကျွန်တော်တို့ rose first time အနေနဲ့ပေါ့နော်ဟိုကျွန်တော်တို့အနေနဲ့ကဒီကျွန်တော်တို့ဝါသနာကျွန်တော်လုတ်ခဲ့ဘူးတဲ့ကျွန်တော်လုတ်ဟိုရင်းနှီးခဲ့ဘူးတဲ့စားတော့ကုန်လုံးကပေါ့အဲ့မှာကျွန်တော်အနေနဲ့ကကျွန်တော်ကိုဝါသနာပါခဲ့ကိုလုတ်ခဲ့ဘူးတဲ့ကိုတကြွန်းခဲ့ဘူးတဲ့ဆိုတော့တိတ်ပြီးတော့ဟိုတိတ်ပြီးခေါင်းထဲပြောင်းများရအောင်ပေါ့ဟိုရမ်းလုတ်ခဲ့ဘူးတဲ့ဆိုတော့နည်းနည်းအေးအေးဆေးဆေးလို့ဖြစ်သွားတာပေါ့ဒီလိုလုံမျိုးဆိုတာကျွန်တော်တို့ကိုယ်တိုင်လည်းမဖွင့်မင်းနဲ့ဟိုကျွန်တော်တို့အခုလူငယ်လေးတွေမှာလည်းရှိတယ်ဒီစားကုန်နဲ့ပတ်သက်ပြီးတချွန်းထားတာရှိတယ်သူလေးလာထားတာလည်းရှိတယ်ဝါသနာပါတဲ့လူလေးတွေရှိတယ်အဲ့တော့သူတို့လေးတွေကအခုချိန်မှာအခုရန်ကုန်မှာတည့်ရတိုင်းပဲဟိုနေရာကရာဈေးကြီးတယ်ဈေးကြီးတယ်မငားနိုင်တဲ့အခါမှာဟိုသူတို့ရဲ့ဟိုစွန်းအဲစွန်းကြီးတို့ထုတ်မပြနိုင်ဘူးဘောနော်အဲ့တော့ကျွန်တော်လူငယ်လေးတွေကိုသူတို့ရဲ့စွမ်းအင်လေးတွေကိုစွမ်းရည်တွေကိုထုတ်ပြစေချင်တဲ့စိတ်နဲ့ကျွန်တော်ဒီအားလေးဖွင့်ပြတာပါဟိုအဓိကတော့ဟိုလူငယ်လေးတွေဟိုဒီဒေးနဲ့နိုင်နဲ့ဖွင့်မယ်ပေါ့အဲ့တော့ကျွန်တော်လောဆယ်တော့ဟိုစဉ်းစားထားတာပေါ့အဲ့အချိန်တိုင်းမှာဟိုတမိုးအချိန်တိုင်းကတမိုးရှိတယ်ပေါ့အဲ့လိုကျွန်တော်ပြောချင်တယ်ကျွန်တော်တို့ကအချိန်တိုင်းမှာပတ်စံဝင်နေတဲ့အတွက်သူတို့တွေကလည်းပျော်လဲပျော်မယ်ဟိုသူတို့တွေကပို့ပြီးတော့နားလည်သွားလိမ့်မယ်အချိန်ရဲ့တမိုးပေါ့အဲ့လိုကျွန်တော်တို့ဟိုပြီးချင်တဲ့ဟိုဆန္ဒလေးနဲ့အားလုံးဖွင့်ချင်ဖြစ်ပါတယ်ဗျ။နေရာကတော့ကျွန်တော်ဝေဆန္ဒလမ်းပေါ်မှာဖြစ်တယ်။နေရာတော့အချက်ရှာကြတယ်။ကပ်ပါကင်လည်းရှိတယ်။ဟိုအဲ့တော့သူတို့အတွက်လည်းအဆင်ပြေ။ရောင်းတဲ့လူတွေအတွက်လည်းအဆင်ပြေတယ်။ပြီးတော့ကပ်ပါကင်ရှိတော့ပုံကြီးစိတ်ဟိုအကောင်းဆုံးဖြစ်တာပေါ့။နောက်တော့စိုင်းဖွင့်မဲ့လူတွေပုံကြီးအားသာချက်ကသူတို့ကနေရာထိုင်ရင်းအဆင်သင့်ရှိမယ်။ဝန်ထမ်းတွေကလည်းအဆင်သင့်ရှိမယ်။သူတို့အတွက်လာဖွင့်ယုံမယ်။အဲအားလေးဆိုပို့ပြီးတော့ဟိုကျွန်တော်တို့ဟိုမြန်မာပလာဇာလို့ဘာလို့မှဖူကောက်ဖွင့်တာသလိုပေါ့။အဲ့လိုစိုင်းချင်းလေးတွေမှာဟိုထိုင်း PKK Market လို့ပုံစံမျိုးလေးတွေကိုကျွန်တော်တို့ကဟိုဖွင့်ပြပါပါ။အဓိကတော့စားတဲ့လူတွေလည်းဟိုကျွန်တော်မြန်မာမဟုတ်ဆိုရင်လည်းအဲ့လိုမပြသလက်အကျော်အစဒီနောက်ဆုံးဒီဟိုပေါ့အရှာဝတ်စမှုစားအဲ့လိုမျိုးအစုံကျွန်တော်အကောင်းဆုံးကိုကျွန်တော်တို့ဟိုထည့်သွားမှာပါ။ဘာလို့လဲဆိုတော့ကျွန်တော်တို့ဖွင့်တဲ့ပုံစံကလူလက်တန်းစားသမားရောအထက်တန်းစားသမားရောဒီအောက်ရှင်ဝန်ထမ်းဟိုပုံစံမျိုးအထိပေါ့ကျွန်တော်တို့ကဟိုရောင်းဖို့စီစဉ်ရှိပါတယ်ဟုတ်စီပါပြည့်ရတော့မဟုတ်ပါဘူးလူငယ်လေးတွေဟိုကျွန်တော်ကိုယ်တိုင်လည်းဖြစ်ခဲ့ဘူးတယ်စိုင်းဖွင့်ဖို့အတွက်တော့နေရာအချက်ချာမကြတာကြီးကြုံခဲ့ဘူးတယ်နောက်တော့နေရာရတဲ့ခါနေရာအရင်ဈေးကြီးတယ်နောက်တော့အဲ့ဒီမှာစပွဲတို့နောက်ကျတော့ဖန်ကွက်ပကန်းအဲ့လိုတ िश ူးကအစားကျွန်တော်တို့အရင်အခက်ခဲရှိတယ်အဲ့ဒီတည်းမှာပို့ပြီးခက်ခဲဖြစ်တာဝန်ထမ်းတွေပေါ့အာဝန်ထမ်းခန့်အပ်တဲ့ခါမှာပို့ပြီးတော့ခက်ခဲတာပေါ့ဟိုကျွန်တော်ဒီဖုတ်ကောက်ဖွင့်လိုက်တဲ့အချိန်မှာကျွန်တော်တို့ကဝန်ထမ်းကလည်းကျွန်တော်တို့ကခေါ်ပေးထားမှာအားလုံးအစင်းစင်းဖြစ်သွားတဲ့အတွက်စိုက်တဲ့စိုင်းအတွက်လူပဲစိုက်ပြီးတော့အေးအေးစေးလေးချာရုံပဲပေါ့နော်ကိုဝါသနာပါလေကိုတော်ကျွန်တော်လည်းအစားအစာကိုဟိုစားသုံးလို့ချပြပေးမယ်အဲအားလုံးကိုကျွန်တော်တို့အနေနဲ့အားလုံးပဲကျွန်တော်မှန်းထားပါတယ်စီးပွားဖြစ်ကတော့ဟိုလို့စေတော့မမှန်းထားသေးဘူးဗျာစီးပွားဖြစ်ကတော့လို့စီးပွားဖြစ်လို့မယ်ဆိုရင်တော့ကိုယ်ပဲမဖွင့်ပါဘောနော်ဟိုကျွန်တော်အနေနဲ့ကတော့စီးပွားဖြစ်ကိုတော့လို့ရှင်သေးဘူးဘလို့စေမှာကျွန်တော်ရဲ့ကိုယ်ဆိုင်ရအဲလူငယ်လေးတွေကိုဟိုပထမဆုံးအနေနဲ့ first step အနေနဲ့ကျွန်တော်တို့အနေနဲ့ဒီလူငယ်လေးတွေကိုဒီအစားအသောက်နဲ့ပတ်သက်တဲ့တချို့နဲ့လူတွေကိုရှေ့ထုတ်ပေးဖို့ရွေးချယ်လေးပေါ့အားလေးပါပဲကျွန်တော်အနေနဲ့ဒီကဲကိုအရသာရှိတဲ့အစားအစာကိုပဲကျွန်တော်တို့ကရောင်းချပိုင်ခွင့်ပေးပါမကောင်းတော့ကျွန်တော်ရောင်းခွင့်ပေးပါမဟုတ်ဘူးလေ